မတူနိုင်အဲ့ဒါအမှန်ပဲတကယ်တမ်းသင်္ချာစဉ်းစားကြည့်တော့လေဂျာနီကိုအန်တီချစ်ဖို့လက်ခံဖို့မှမလိုတာအန်တီသာချစ်ပြီးတော့လက်ခံဖို့ပဲလိုတာယောက်ျားတစ်ယောက်ကမိန်းမတစ်ယောက်ကိုလက်ထပ်တယ်ဆိုတာသူ့ရဲ့မွေတွေဂုံတိတ်ခါတွေအဆင့်တန်းတွေနဲ့အတူတူနေခြင်းတော့မှမဟုတ်တာအဲ့ဒီမိန်းမနဲ့အတူတူနေခြင်းတော့လေဟုတ်တယ်မလားအန်တီမင်းတို့ရဲ့တာဒါမင်းတို့ကလောက်တာမင်းဟမ်ငါတောင်းမှာမာတယ်ငါတမင်တကလောက်တာမဟုတ်ပါဘူးညီမဘယ်လိုပြန်လိုက်ပြရမလဲအရှိရဘူးသူလဲအထက်မှာလူရှိရဲတကားခွင့်မှာเมยอนิเมยอเบยน้ามาหยอกจ้าเจียงมาไม่ရှင်มะเนดะเตอမျိုးလေးဟုတ်တယ်မလားကောင်းမနေရမြောင်မောင်ရှက်ရဲ့နေငါ့ကိုရှိုက်မယ်ပေါ့ရှိုက်ချလိုက်တယ်ငါ့ကိုပစက်နဲ့စော်ခါရုံနဲ့အားမရပဲငါ့အပါကဝါထပ်ထိတော့နေအောင်ဒီနေရာမှာပဲငါတခါရဲ့အသူတပ်ပလိုက်နေရမောင်ဒီလိုစကားမျိုးပြောနီယောဘာကောင်းမှမလို့လားနင်းလဲလေနောက်ဆိုရင်တထဲတွေပျော်တော့ဆက်လက်တည်ဖြစ်တော့မှာလေဟိုပြောနေရရမသိလို့ရှင်ချစ်ကိုတယောက်ထားခဲ့တော့မှာတော့ကိုပြောချင်းကအဲ့လိုလေကိုချစ်ကတော့မထားခဲ့ဘူးကိုကနားနေဟောဟိုလေရမ်းရီရတာပဲဦးရဲ့ဘဝမှာခံစားချက်ကိုငွေနဲ့လဲတက်တဲ့မိန်းမမျိုးတွေနဲ့ပဲစုံခဲ့ဘူးတဲ့ထင်တယ်။ဂျာနီတော့ဥကိုသိတနာတာပဲ။အချစ်စစ်ဆိုတာရှင်ပတ်ထဲကနေသူ့အလိုလိုပေါက်ဖွာလာတာဥရဲ့။ဟာရီအချစ်ကိုဖယ်ရာနဲ့မှဖန်တီးယူလို့မရတလို့ဘလို့အရာမျိုးနဲ့မှလည်းရက်တန့်သွားအောင်တားဆီးလို့မရဘူး။ဟမ်ပေါ့လေအချစ်စစ်ကိုမတည့်ရဲ့ဦးလိုလူကိုဒီเจ้าကြီးပြောပြတော့လဲဦးကဘယ်လိုလုပ်သိပါမလဲဦးဂျာနီကိုခေါ်လာတာဒီเจ้าကြီးပြောဖို့ဆိုရင်ဂျာနီကိုခွင့်ပြုပါကာမင်းကိုအေးဆေးဆေးညှိတိုင်းနေလက်ခံလိုက်အောင်မဟုတ်လို့ရှင်ဟိုဆိုးတာကြီးကြုံလာတယ်